မင်္ဂလာပါရှင်မော်လမြန်မာပေါ့ကအစီအစဉ်ကနေကြိုဆိုလိုက်ပါတယ်2022ခုနှစ်နိုဝင်ဘာလ15ရက်နေ့ဒီနေ့ကျမတို့တင်ဆက်မယ့်အစီအစဉ်ကတော့ပရိသတ်တွေစိတ်ဝင်စားဖွယ်မိုမီနယ်တွင်ပီတွင်းတွင်နဲ့အာဆွမ်တွင်ဒရင်ဘိတ်ပုတ်ချက်ပြည်သူတွေသိထားတဲ့နိုင်စင်ကုန်စင်တော့အချို့တွေကိုအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြပေးသွားမှာဖြစ်ပါတယ်ဒါအပြင်ပဲခူးတိုင်းညောင်လေးပင်ခရိုင်ရွှေချင်းမြို့နယ်နဲ့ကြောက်ကြီးမြို့နယ်ထဲမှာကရင်မျိုးသားအစည်းအရုံး KNU နဲ့မြန်မာစစ်တပ်ရဲ့တိုက်ပွဲတွေကြောင့်လူပေါင်း2000ထပ်ပြေးတင်းရှောင်နေရတယ်ဆိုတဲ့သတင်းပေးပို့ချက်ကိုလည်းတင်ဆက်ပေးမှာပါဟုတ်ကဲ့ပါဒီကနေ့အစီအစဉ်မှုကတော့ကျမမိမေမုံကတာဝန်ယူတော်မှာဖြစ်ပြီးကျမနဲ့အတူကိုခန့်မြတ်သူကသတင်းတို့ကိုကူညီဖတ်ကြားပေးတော်မှာဖြစ်ပါတယ်နားဆင်ကြတဲ့ပရိသတ်တွေအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သပါရစေကျွန်တော်ခန့်မြတ်သူကမိမေမုံနဲ့အတူသတင်းတွေကိုကူညီတင်ဆက်ပေးတော်မှာပါမြိုင်မြို့ဆေးရသည်ရိရက်ွက်ကပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနေထိုင်တဲ့အိမ်ကိုမင်းညနေပိုင်းကစစ်ကောင်စီတပ်သားတွေစစ်ဆေးရာကနေနှစ်ဖက်ပစ်ကတ်မှုဖြစ်ပွားခဲ့ပြီးနောက် PDF 5ဦးဖမ်းဆီးခံလိုက်ရတယ်လို့အထူးမြေအောင်လှောက်ရှားမှုအင်အားစု SUMF ကပြောပါတယ်။မင်းညနေ9နာရီခွဲဝန်းကျင်မှာဆေးရသည်ရိရက်ွက်ဆေးရသုံးလမ်းကအထူးမြေအောင်လှောက်ရှားမှုအင်အားစု SUMF တပ်ဖွဲ့ဝင်တွေနေထိုင်တဲ့နေအိမ်ကိုစစ်ကောင်စီတပ်ဘက်ကအရက်ဝရဲစစ်တားတွေနဲ့ဝင်ရောက်စစ်ဆေးရာကနေပစ်ကတ်မှုဖြစ်ခဲ့တာပါ။အဲ့ဒီနေအိမ်ကိုညနေပိုင်းရက်ွက်အုပ်ချုပ်ရေးမှုရုံးရဲ့တားအပါဝင်ရဲကားနဲ့အိမ်စည်းကား3စီးကလာရောက်ခဲ့ပြီး SUMF တပ်ဖွဲ့ဝင်တွေကပြန်လည်ပစ်ကတ်မှုကြောင့်အုပ်ချုပ်ရေးမှုရဲ့တားဒေဆုံးခဲ့တယ်လို့သူကပြောပါတယ်။အဒီနောက်မှာစစ်ကောင်စီတပ်ဘက်ကစေယာတုံးလန်တဝိုက်ကိုရဲနဲ့စစ်တာထပ်မံဖြစ်တင်းခဲ့တယ်လို့အိမ်နောက်ဘက်ကအထရံမြင့်မှလည်းကင်းလက်ရည်ရင်တစည်းချထားပြီးစုစုပေါင်းအင်အား300ခန့်နဲ့ပိတ်ဆို့ခဲ့တာလို့ SUMF တပ်ဖွဲ့ဝင်ကပြောပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့မွန်ပြည်နယ်ပြောခွင့်ရသူဦးအောင်ကြည်တိန်ကတော့ဒီကိစ္စမှာ PDF တွေဘက်ကစတင်ပြစ်ခတ်တာဖြစ်ပြီးလူ6ဦးနဲ့ပြစ်စတိုတနက်3လက်လက်လောက်မိုင်း9လုံးဖမ်းဆီးမိတယ်လို့ပြောပါတယ်။ကရင်ပြည်နယ်ကြာရင်စစ်ကြီးမြို့နယ်တဲကလှုပ်ရှားရွာမှာစစ်ကောင်စီတပ်နဲ့ကရင်မျိုးသားစီယုံ KNU ရဲ့ KNLA တပ်ဖွဲ့တို့ဒီကနေ့မနက်စောပိုင်းကစလို့တိုက်ပွဲတွေဖြစ်ပွားနေကြောင်းဒေသခံတွေစီကသိရပါဗျ။တံပြူစီရဲ့ဖျားသုံးစုလမ်းပေါ်က KNU တပ်မဟာ6ရဲ့လှုပ်ရှားအကောက်ခွန်စစ်ဆေးရေးဂိတ်ကိုစစ်တပ်ကပြီးခဲ့တဲ့နှစ်အောက်တိုဘာလအတွင်းမှာဝင်ရောက်ထိန်းချုပ်ခဲ့တာဖြစ်ပါတယ်။အခုတော့အဲ့ဒီစခန်းကို KNLA ဘက်ကဝင်ရောက်တိုက်ခိုက်တယ်လို့ကနအူးသိထားရပြီးတံပြူစီရဲမှာရှိတဲ့စစ်ကောင်စီတပ်ကလက်နက်ကြီးဖြစ်ကူတာရဟတ်ရင်တွေနဲ့ပစ်ခတ်တာတွေပြုလုပ်ထားတယ်လို့ဒေသခံတွေကပြောပါဗျ။အခုတော့လှုပ်ရှမ်းရွာပြင်အနီးနားကဒေသခံတွေဟာကြာရင်စိတ်ကြီးမြို့ပေါ်ကိုထွက်ပြေးတင်းချောင်နေကြရတယ်လို့သိရပါဗျ။ရန်ကုန်တိုင်းမင်္ဂလာတောင်မြို့နယ်ကရက်ွက်9ခုမှရှိတဲ့အိမ်ခြေတောင်နီးပါးကိုတပ်ပိုင်မြေဆိုတဲ့အကြောင်းပြချက်နဲ့တပတ်အတွင်းပြောင်းရွှေ့ဖို့စစ်ကောင်စီဘက်ကဖိအားပေးလာတယ်လို့အဲ့ဒီရက်ွက်တွေမှနေထိုင်သူတွေကပြောပါဗျ။တပတ်အတွင်းပြောင်းရွှေ့ဖို့ပြီးခဲ့တဲ့နှစ်ရက်ကရက်ွက်အတွင်းလိုက်လံကြေညာခဲ့တယ်လို့အမိတ်စာရိပါဝေခဲ့တယ်လို့အဲ့ဒီမှာနေထိုင်သူတွေကပြောပါတယ်။မင်္ဂလာတောင်မြို့နယ်ပြင်မပင်ကျေးရွာအုပ်စုကာကွယ်ရေးဝန်ကြီးဌာနပိုင်မြေပြင်မပင်စက်မှုဆောင်ဧရိယာ960တရမ36ဧကခက်မြေပေါ်မှာရှိတဲ့ခွေပြုမဲ့အဆောက်အုံတွေအားလုံးကိုနိုဝင်ဘာလ18ရက်နေ့နောက်ဆုံးဖယ်ရှားဖျက်သိမ်းဖို့နဲ့ဖယ်ရှားချက်မရှိပါရင်ဥပဒေအရအရေးယူမယ်လို့စစ်ကောင်စီရဲ့မင်္ဂလာတောင်မြို့နယ်ဖွဲ့ကနိုဝင်ဘာ17ရက်နေ့ရက်စွဲနဲ့ကြေညာထုတ်ပြန်ခဲ့တာဖြစ်ပါတယ်။အခုဖယ်ရှားခိုင်းတဲ့ရက်ွက်တွေကတော့စန်တမာတီမြန်းမြန်အောင်ကောင်းညင်းနီတမပါလမြဝတီစိုက်ခင်းစားတဲ့ရက်ွက်9ခုဖြစ်ပြီးအဲ့ဒီမှာအင်ဂျင်တထောင်နီးပါးနဲ့လူဦးရေ9000နီးပါးရှိတယ်လို့လုံချုံရဲ့အရာအမည်မဖော်လို့သူတို့ကပြောပါတယ်။ပုံနာကျုံမျိုးနဲ့ကွန်းတောင်ကြီးရွာနီးကယထားဘူတာမှာစခန်းချနေတဲ့စစ်ကောင်စီတပ်ဖွဲ့ကိုအေးအေးဘက်ကဒီကနေ့မနက်9နာရီခန့်ကတိုက်ခိုက်ခဲ့ရကနေတိုက်ပွဲတွေစတင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အခုလိုတိုက်ခိုက်ခံရတဲ့အတွက်ကွန်းတောင်ကြီးရွာနီးဝင်းကျင်နေရာတွေနဲ့ပရိသတ်ကြီးရွာအနီးဝန်းကျင်နေရာတွေကိုစစ်ကောင်စီတပ်ရဲ့စစ်တွေမြို့နယ်တပ်နေနဲ့ရေတပ်စစ်သမောတွေကလည်းလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေပြုလုပ်ခဲ့ကြပါတယ်။စစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတလုံးဟာကနန်းတိုင်တစ်ခုမှာအလုံးလုံးကိုင်နေတဲ့အသက်34နှစ်အရွယ်ဦးစော်ငိန်ထွန်းရဲ့လက်မောင်းနဲ့ကိုခန္ဓာအစိပ်ပိုင်းတွေမှာလက်နက်ကြီးကြီးစားတွေထိမှန်ဒဏ်ရာရရှိခဲ့တယ်လို့ကွန်းတောင်ကြီးရွာသားတဦးကပြောပါတယ်။လက်ရှိမှာတော့တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာအနီးကကွန်းတောင်ကြီးရွာအနီးတဝိုက်စစ်တွေပုံနာကျုံလမ်းမတစ်လျှောက်မှာနှစ်ဖက်စီရင်ပြင်ဆင်မှုတွေရှိတာကြောင့်ဒေသခံတွေလည်း
ကြေးရွာတွေကဘုန်းတော်ကြီးကျောင်းနဲ့ဘေးလွတ်ရာနေရာတွေကိုထွက်ပြေးနေကြရတယ်လို့သိရပါတယ်။ထိုင်းနိုင်ငံမှာအခုသတင်းပတ်နောက်ပိုင်းမှာကျင်းပဖို့ရှိတဲ့အာရှဘာဇီဖိုက်စစ်ပွဲရေးပူးပေါင်းဆောင်ရွက်မှု APEC ထိပ်တီးဆွေးနွေးပွဲရှိတာကြောင့်ထိုင်းလူဝင်မှုကြီးကြပ်ရေးရဲတပ်ဖွဲ့ကနိုင်ငံလေးစိတ်တွေမှာစစ်ဆေးရေးတွေတိုးလောက်နေပါတယ်။ထိုင်းလူဝင်မှုကြီးကြပ်ရေးလောက်ဝကကတော့ထိပ်တီးဆွေးနွေးပွဲကိုလုံခြုံရေးပိုင်းဆိုင်ရာချိန်ချုပ်မှုဖြစ်နိုင်ခြေရှိမဲ့ပြည်ပစိုက်ရောက်ခီးတဲ့နိုင်ငံသားတွေကိုစစ်ဆေးတာပို့လောက်မယ်လို့ဆိုပါတယ်။ပြီးခဲ့တဲ့အောက်တိုဘာလအတွင်းထိုင်းလောက်ဝကနမည်ပြည့်စင်မှာပါဝင်တဲ့သူတွေအပါအဝင်လူပေါင်း 2,000 နီးပါးကိုပြည်ဝင်ခွင့်မပေးခဲ့ဘူးလို့ထိုင်းအာဏာပိုင်တွေကပြောထားပါတယ်။ဒါအပြင်ပြည်တွင်းမှာရှိတဲ့နိုင်ငံသားတွေရဲ့တွာလာမှုကိုစောင့်ကြည့်နေတယ်လို့ထိုင်းလောက်ဝကကိုကုတ်ကားပြီးဘန်ကောက်ဖို့သတင်းမှာဖော်ပြထားပါတယ်။ဘန်ကောက်မှာရှိတဲ့မြန်မာတန်ယုံကလည်းထိုင်းလုံချုံရဲတပ်ဖွဲ့ဝင်တွေဟာအေဘတ်ထိုက်တီဆွေးနွေးပွဲကျင်းပမဲ့ဘန်ကောက်မြို့အတွင်းလေစိမ့်ရေစိမ့်နဲ့အဝဲထွက်ဂိတ်တွေမှာလုံချုံရဲတင့်ကျပ်ထားမှာဖြစ်လို့တတ်မှတ်စည်းကမ်းတွေနဲ့အညီသွာလာနေထိုင်ကြဖို့ထိုင်းရောက်မြန်မာတွေကိုအသိပေးစာထုတ်ထားပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့ဗီဒီယိုတွေတိထားတဲ့နိုင်စေကုန်စင်တော်တဲ့အချို့ကိုမလမြိုင်ကောင်စီတိုင်းကအချက်လက်တွေကိုအခြေခံပြီးကျွန်မကတင်ဆက်ပေးပါအောင်မယ်။ဒီကနေ့ထိုင်းနဲ့မြန်မာငွေလဲနှုန်းကတော့ထိုင်းဘတ်80ဝယ်ဈေးရှိပြီးတော့ရောင်းဈေးက83ရှိနေပါတိုင်းဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ2920ကျပ်ရှိပြီးရောင်းဈေးက2950ရှိပါတိုင်းရွှေစင်းနှောင်းကမီလင်း16ပဲရည်တဲ့ကြက်သားကိုရန်ကောင်ရွှေအတင်းဒီကနေ့ဈေးကွက်မှာ23,600ရှိနေပြီးအပြင်ပေါက်ဈေးမှာ28သိန်းအထက်မှာရှိနေပါတယ်။ဆက်တောင်းစီတွေကတော့ဒီဇယ်တလီတာကို2640ကျပ်အောက်သိန်းနေရီတူးတလီတာကို2125ကျပ်နဲ့95တလီတာကို2250ကျပ်အထိရှိနေတာပါ။ဆန်စင်းနှောင်းကတော့အကောင်စားပေါ်ဆက်မွေး108ပုံအမြင့်ဆုံးကို9900ကျပ်အလလက်တန်ဆန်မျိုးစားပေါ်ကျွဲ့သည့်108ပုံအနည်းဆုံးကို42,000 ကျပ်နဲ့အမထားဆန်တွေကတော့108ပုံအနည်းဆုံးကို11,500ကျပ်နဲ့အမြင့်ဆုံးကို18,500ကျပ်ရှိနေပါတယ်အခုတင်ဆက်ပေးသွားခဲ့တာကနိုဝင်ဘာလ15ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ပြည်နယ်တွင်ပြည်တွင်းတွင်နဲ့အာဆန်တွင်တွေပြင်တနိပ်တာစီစိငွေစိနဲ့ကုန်စင်တော့တွေကိုတင်ဆက်ပေးသွားတာဖြစ်ပါတယ်ဆက်လက်ပြီးတော့ညောင်လဲပင်ခရိုင်ရွှေကျင်မြို့နယ်နဲ့ကြောက်ကြီးမြို့နယ်ထက်မှာကရရအမျိုးသားအစည်းအရုံး KNU နဲ့မြန်မာစစ်တပ်ရဲ့တိုက်ပွဲတွေကြောင့်လူပေါင်း 2,000 ထွက်ပြေးသိမ်းရှောင်နေရတဲ့ဆိုတဲ့သတင်းပေးပို့ချက်ကိုဒေါ်တာကတင်ဆက်ပေးပါမယ်ရှင်ပကိုးတိုင်းညောင်လေးပင်ခရိုင်ရွှေကျင်မြို့နယ်နဲ့ကြောက်ကြီးမြို့နယ်ထဲမှာပြီးခဲ့တဲ့ရက်ပိုင်းကရင်မျိုးသားအစည်းအရုံး KNU KNLA နဲ့မြန်မာစစ်တပ်ရဲ့တိုက်ပွဲတွေမြန်မာစစ်တပ်ဘက်လေကြောင်းတိုက်ခိုက်မှုတွေကြောင့်ကျေးရွာ18ရွာကလူပေါင်း 2,000 ကျော်လောက်ထွက်ပြေးသိမ်းရှောင်နေရပါတယ်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဒေသခံတွေရဲ့အိုးအိမ်ပျက်စီးဆုံးရှုံးခဲ့တယ်လို့စစ်ရှောင်းကူညီရေးအဖွဲ့တွေကပြောပါတယ်ညောင်လေးပင်ခရိုင်ထက်ကစစ်တပ်ရဲ့တပ်စခန်း3ခုလုံးကိုတိမ့်ပိုက်ခဲ့တယ်လို့ KNU ဘက်ကမနေ့ကနိုဝင်ဘာလ14ရက်နေ့မှာသတင်းထုတ်ပြန်ထားပြီးမြန်မာစစ်တပ်ဘက်ကတော့အဲ့ဒါနဲ့ပတ်သက်ပြီးသစုံတရာတုတ်ပြန်ပြောကြားထားတာမရှိသေးပါဘူး KNU ရဲ့ညောင်လေးပင်ခရိုင်တပ်မဟာ3နယ်မြေထက်က KNLA တိုက်ရင်နှစ်ခုနဲ့မြန်မာစစ်တပ်တို့နိုဝင်ဘာလ12ရက်23ရက်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ဘက်ကလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အကြောင်းစစ်ရှောင်းတွေကိုကူညီပေးနေတဲ့အဖွဲ့အစည်းတချို့ကပြောပါတယ်။ရွှေချင်းမြို့ဘက်ကိုအများဆုံးထွက်ပြေးလာကြပြီးအခုလက်ရှိတော့မြို့ပေါ်ကဖုန်ကြီးကျောင်း12ကျောင်းမှာယာယီခိုးလုံနေကြတယ်လို့စစ်ပေးရှောင်းကူညီရေးအဖွဲ့တခုကပြောပါတယ်။ဒီကျောင်း12ကျောင်းထဲမှာပဲလူဦးရေ 2,000 ကျော်ခိုးလုံနေပြီးတချို့ကတော့နီးစပ်ရာဆွေမျိုးသားချင်းအိမ်တွေမှာခိုးလုံနေကြတာပါ။အခုထိတော့တယောက်ချင်းစီတိုင်းတော့အကူအညီတွေလုံလုံလောက်လောက်မပေးနိုင်တဲ့ကြောင်းရွှေချင်းဒေသခံတဦးကပြောပါတယ်။တချို့တို့ကပေါ့အင်းကြီးတော့ဒီဟာအရင်ဆွတ်နိုင်တဲ့လူတွေများရှိသေးတယ်ဟုတ်။ဒီဖြစ်တဲ့များလို့ရှိသေးတယ်ဟုတ်။ခက်ခဲရတော့ဘယ်လိုဖြစ်နေလဲဆိုတော့အကူကတော့ပထမတစ်ခါကလည်းအဲ့လိုဖြစ်ဖြစ်ထားတဲ့နေတာရှိတယ်ပေါ့နော်။အဲဖြစ်တော့ပထမတစ်ခါကတော့လူရှင်းအရေးများတယ်ဒီကမှာလူချင်းများများနဲ့လည်းကြောက်လို့ရှင်ပြမတကဖြစ်သွားတယ်ရရှိတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဆိုဒီကကကိုယ်တိုင်စောင့်ကြည့်နေတာပေါ့အရင်ဆုံးတော့ဝိုင်းကြည့်တာမျိုးလို့ရှိတယ်ဒါနဲ့လောလောဆယ်တော့ဟိုအကုန်လုံးရရှိတော့ဘယ်လိုမျိုးလဲမရနိုင်ဘူးပေါ့ဘူးလားလေးဖြစ်နေတော့ K
ခံရွက်ဒီနေ့ထုတ်ပြန်ချက်မှာတော့ဒီဒေတာမှာရှိတဲ့ကျေးရွာ18ရွာကဒေတာခံတွေ2000နီးပါးလဲတခြားနေရာတွေမှာပြောင်းရွှေ့ခိုးလောင်နေရတယ်လို့ရေးသားထားပါတယ်တိုက်ပွဲကကြောက်ကြီးမြို့နယ်နဲ့ရွှေကျင်မြို့နယ်ကြားမှာဖြစ်ပွားခဲ့တာပါဒီနေရာတွေမှာရွှေသူပေါ်တဲ့သူတွေရှိနေတာကြောင့်လေရင်ပုံစံကြတဲ့အချိန်မှာရွှေသွင်းအလောက်သမားတချို့ထိခိုက်ခဲ့ကြောင်းစစ်ရှောင်းတဦးကပြောပါတယ်အဲ့တော့အနည်းရောအရှိရလည်းရှိတယ်ရွှေလက်ရှိရောအမှန်ရွှေလက်လုံးလည်းမရှိရတော့အမှဘဝလင်းကြည့်တဲ့ဥစ္စာတွေကဒီကောင်းမကြီးတွေရှိတယ်တက်ကြီးနေတယ်တချို့ကြေးရွာကနေအိမ်အဆောက်အအုံတချို့လည်းပျက်စီးခဲ့တယ်လို့သူကဆက်ပြောပါတယ်တိုက်ပွဲနဲ့မလုတ်ကင်းတဲ့အနီးတဝိုက်ကကြေးရွာသေးတာခံတွေနီးစပ်တဲ့ရွှေကျင်နဲ့ကြောက်ကြီးမြို့ပေါ်ကဖုံကြီးကျောင်းနဲ့ခရစ်ယာန်ဘုရားကျောင်းတွေမှာဖျက်ပြီးခိုလုံနေရတာပါခန်ယူကဒီနေ့ဂျင်ယာချက်ထဲမှာတော့မြမစစ်တပ်ရဲ့တန်စိတ်ဘောကထာတုံးတတာစတဲ့စခန်းသုံးခုကိုတရက်အသွင်းသိမ့်ပိုက်နိုင်ခဲ့တယ်လို့ရေးသားထားပါတယ်အခုလိုပကိုတိုင်းညောင်လေးပင်ခရိုင်ထဲမှာတိုက်ပွဲတွေကြီးကြီးမားမားပြန့်ဖြစ်လာတာသီလပိုင်အသွင်းဒုတိယကြိမ်မြောက်ဖြစ်ပါတယ်ပြခဲ့တဲ့စက်တင်ဘာလအစောပိုင်းမှာလည်းညောင်လေးပင်ခရိုင်ထဲမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးမြမစစ်တပ်ဘက်ကလေယာဉ်နဲ့လက်နက်ကြီးအသုံးပြုမှုတွေလည်းရှိခဲ့ပါတယ်အဲ့ဒီတုန်းကကြေးရွာပေါင်းတရာကျော်ကဒေသခံတသိန်းနီးပါးဘေးလူရာကိုထွက်ပြေးတန့်ရှောင်ခဲ့ရပါတယ်ရှင်ကျွန်တော်တို့ရဲ့မွန်လန်းမြန်မာပေါ့ကတ်အစီအစဉ်ဒီမှရင်ပြီးဆုံးပါပြီနားဆင်ကြတဲ့ပရိသတ်တွေအားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ